COVID-19 ကူးစက်မှုတွေပိုပြီးတော့ကျယ်ပြန့်လာတဲ့နောက် American အစိုးရနဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO တို့ကြားမှာသဘောထားကွဲလွဲမှုတွေကပိုပြီးတော့နှက်ဆိုင်လာပါတယ် American သမ္မတ Donald Trump က WHO ရဲ့လုပ်ရည်ကိုမေးခွန်းထုတ်ခဲ့သလိုတရုတ်ဘက်ကမျက်နှာသာပေးလွှတ်နေဆိုတဲ့သဘောမျိုးဝေဖန်ခဲ့ပြီးတော့ WHO ရဲ့အကြီးအကဲ Dr. Tedros ကတော့ကရောဂါကိုအကြောင်းပြပြီးတော့နိုင်ငံရေးကစားတာတွေမလုပ်သင့်ဘူးလို့တုံ့ပြန်ခဲ့ပါတယ် COVID-19 အဆုတ်ရာကူးစက်ရောဂါကတရုတ်နိုင်ငံကနေစတင်ပြန့်နှံ့လာတာဖြစ်ပေမဲ့လည်းလက်ရှိအခြေအနေမှာတော့ American ကကမ္ဘာပေါ်မှာကူးစက်နှုန်းအမြင့်ဆုံးနိုင်ငံဖြစ်လာခဲ့ပါပြီး။အမေရိကန်မှာလူပေါင်း4,000ခွဲနီးပါးရောဂါကူးစက်ခံထားရသလို1,000ခွဲနီးပါးကသေဆုံးခဲ့ပါတယ်။ COVID-19 ကြောင့် American ရဲ့ကျန်းမာရေးကဏ္ဍအပြင်လူမှုရေးစီးပွားရေးနဲ့တခြားနယ်ပယ်တွေမှာပါအကြီးအကျယ်အကျပ်ရရုန်းကန်နေကြရပါတယ် Trump က WHO ဟာရောဂါထိန်းချုပ်ရေးအစီအမံတွေကျင့်သုံးရမှာအကြီးအကျယ်လွှဲမှားမှုတွေရှိခဲ့တဲ့အကြောင်းထောက်ပြပြီးတော့ American ပြည်ထောင်စုက WHO အတွက်ငွေကြေးထောက်ပံ့ပေးနေတာတွေကိုရက်ဆိုင်နာမျိုးဖြစ်လာနိုင်တယ်ဆိုပြီးတော့ချိန်ချောက်ခဲ့ပါတယ် Trump က WHO ဟာအခုပြဿနာကိုကင်တွယ်ပုံနဲ့ပတ်သက်လို့ပြောစရာတွေရှိလာတဲ့အကြောင်း American ကငွေကြေးအလုံးအရင်ထောက်ပံ့ပေးထားတဲ့အဖွဲ့အစည်းဖြစ်ပေမဲ့လည်းတချို့အခြေအနေတွေကြောင့် WHO ရဲ့စီမံပုံကတရုတ်ကိုအလွန်အကျွံဗဟိုပြုနေတဲ့အကြောင်းဒီကိစ္စကို American ကအကောင်းဆုံးမှတ်သားထားမှဖြစ်တဲ့အကြောင်းတွစ်တာမှာရေးသားထားပါတယ် ပြီးတော့ယောဂကူးစက်မှုတွေအစားပြုတဲ့အချိန်ကတရုတ်နဲ့ခရီးလမ်းပန်းဆက်သွယ်တာကိုဆက်ပြီးတော့ဖွင့်လှစ်ထားပေးဖို့ WHO ကတိုက်တွန်းခဲ့ပေမဲ့လည်းကံကောင်းထောက်မှဆိုရတယ်ပဲဒီအကြံပြုချက်ကိုအမေရိကန်ကပယ်ချမိခဲ့တဲ့အကြောင်းဒီလောက်ချွတ်ယွင်းချက်ကြီးမားတဲ့အကြံမျိုးကို WHO ကဘယ်လိုသဘောနဲ့ပေးခဲ့တယ်လဲဆိုတာကိုနားမလည်နိုင်တဲ့အကြောင်းထရမ့်ကဝေဖန်ခဲ့ပါတယ် Dr. Tedros ကတော့ယောဂဆိုးကိုအကြောင်းပြုပြီးတော့နိုင်ငံရေးကိစ္စတွေကိုလူသလိုဆွဲယူတာမျိုးမလုပ်သင့်ဘူးလို့ပြောပါတယ် WHO ကတရုတ်တနိုင်ငံထဲသာမကပဲ COVID-19 နဲ့ပတ်သက်ရင်ကမ္ဘာနိုင်ငံအားလုံးနဲ့နီးနီးကပ်ကပ်ရှိနေခဲ့တဲ့အကြောင်း WHO ဟာအယောင်ရွေးတဲ့အဖွဲ့အစည်းမျိုးမဟုတ်တဲ့အကြောင်းတုံ့ပြန်ခဲ့ပါတယ်။ Trump ကWHOအနေနဲ့သူတို့ရဲ့ဦးစားပေးအဆင့်သတ်မှတ်ရွေးချယ်တာတွေကိုမှန်မှန်ကန်ကန်စဉ်းစားဖို့လိုတဲ့အကြောင်းနဲ့အမေရိကန်က WHO အတွက်ရှေ့ဆက်ပြီးတော့ငွေကြေးထည့်ဝင်ပံ့ပိုးဖို့တင့်မတင့်ပြန်ဆန်းစစ်သွားမှာဖြစ်တဲ့အကြောင်းသတိပေးထားပါတယ် ပြည်တွင်းကယောဂကူးစက်မှုတွေနဲ့ပတ်သက်လို့အမေရိကန်အစိုးရရဲ့စီမံကိန်းကြွယ်ပုံကိုဝေဖန်မှုတွေမြင့်တက်နေတဲ့အချိန်မှာ Trump က WHO ကိုထုတ်နှက်လာခဲ့တာပါ Dr. Tedros ကရောဂါဆိုးကိုတိုက်ဖျက်နေတဲ့အချိန်မှာအားလုံးစီးလုံးညီညွတ်ကြစေခြင်းတဲ့အကြောင်း COVID-19 ကိုနိုင်ငံရေးရှူဒေါင်းကနေအသုံးချတာမျိုးမဖြစ်စေခြင်းတဲ့အကြောင်းယောဂနဲ့ပတ်သက်လို့အားအကောင်းဆုံးတုံ့ပြန်ပြခဲ့သူတွေကယောဂတိုက်ဖျက်ရေးကိုဦးဆောင်ရမှာဖြစ်တဲ့အကြောင်း ကျန်တဲ့နိုင်ငံရေးသဘောတရားတွေကိုယောဂခြေချုပ်သဘောမျိုးနဲ့ဘေးဖယ်ထားကြစေခြင်းတဲ့အကြောင်းပြောကြားထားပါတယ်။